မင်္ဂလာညချမ်းပါရှင်။နေပြည်တော်မိုးလေဝသနဲ့ဇလာပြည်တော်ညွှန်ကြားမှုစီဌာနမှာ2020ပြည်နှစ်စက်တင်ဘာလ16ရက်နေ့ည9နာရီအချိန်တို့ပြည်နယ်မိုးလေဝသသတင်းများကိုတင်ပြပါမယ်ရှင်။ဒီကနေ့ညနေ6နာရီခွဲချိန်တိုက်ထွာရရှိခဲ့တဲ့အမြင့်ဆုံးဘူးချိန်များကတော့နေပြည်တော်မှာ32ဒီဂရီစင်တီဂရိတ်90ဒီဂရီဖာရင်ဟိုင်း၊ရန်ကုန်မြို့မှာ33ဒီဂရီစင်တီဂရိတ်97ဒီဂရီဖာရင်ဟိုင်းနဲ့မန္တလေးမြို့မှာ39ဒီဂရီစင်တီဂရိတ်102ဒီဂရီဖာရင်ဟိုင်းတို့ဖြစ်ကြပါတယ်။ဒီကနေ့ညနေ6နာရီခွဲချိန်မိုးလေဝသကြိုးမှာဖန်ရရှိတဲ့ပုံရကပလီပင်လယ်ပြင်နဲ့ဘင်္ဂလားပင်လယ်ကိုတောင်ပိုင်းတို့မှာတိမ်ထူထပ်နေပြီ။ကျဲမင်္ဂလားပင်လယ်မှာတိမ်ရင်တဲ့မှာတိမ်ထူထပ်နေပါတယ်။မြန်မာနိုင်ငံပေါ်မှာကတော့တပီလုံးလုံးလုံးမှာတိမ်ရင်တဲ့မှာတိမ်ထူထပ်နေတာကိုတွေ့ရပါတယ်။အခုတွေ့မြင်နေရတဲ့တိမ်လိုက်ကတော့တောင်တေးဥပင်လယ်ပြင်မှာဖြစ်ပေါ်နေတယ်။အပူပိုင်းမောင်နှံတို့ကြောင့်ပဲဖြစ်ပါတယ်။အစိုးရအပူပိုင်းမောင်နှံတို့ဟာအနောက်ဘက်သို့ရွေ့လျက်ရှိပါတယ်။ဘင်္ဂလားပင်လယ်အော်အခြေအနေကတော့ကပလီပင်လယ်ပြင်နဲ့ဘင်္ဂလားပင်လယ်အော်တောင်ပိုင်းတို့မှာမုတ်တုံလျာအသင်းတွေရှိနေပြီ။ကျမ်းမင်္ဂလားပင်လယ်အော်မှာမုတ်တုံလျာနဲ့နေပါတယ်။မြန်မာပင်လယ်ပြင်မှာလိုင်းအသင်းတွေရှိပါမယ်။လိုင်းမြန်မာမြန်မာကင်ရံတစ်ချောင်းနဲ့ကမ်းလွတ်ပင်လယ်ပြင်တို့မှာ၅ဘီမှ10ဘီကန်ရှိနိုင်ပါတယ်။လက်ပြတ်မုန်တဲ့ချိန်ကြီးခက်မှန်းချက်များအနေနဲ့ကတော့စကိုင်းတိုင်းဒေသကြီးအောက်ပိုင်းမကွေတိုင်းဒေသကြီးမန္တလေးတိုင်းဒေသကြီးနဲ့နေပြည်တော်တို့မှာနေရာကွက်ကြောင်းချင်းပြည်နယ်ရခိုင်ပြည်နယ်အေရီတိုင်းဒေသကြီးရန်ကုန်တိုင်းဒေသကြီးနဲ့ပဲခူးတိုင်းဒေသကြီးတို့မှာနေရာကျကျဲစကိုင်းတိုင်းဒေသကြီးအထက်ပိုင်းရှမ်းပြည်နယ်ကယားပြည်နယ်ကယင်ပြည်နယ်နဲ့မိုးပြည်နယ်တို့မှာနေရာစိတ်စိတ်နဲ့ကချင်းပြည်နယ်နဲ့တနင်္သာရီတိုင်းဒေသကြီးတို့မှာနေရာနဲ့ပြားမိုးထစ်ချုံရွာပြီးကချင်းပြည်နယ်မှာနေရာွက်ပြီးမိုးကြီးနိုင်ပါတယ်နေပြည်တော်နဲ့အနီးတစ်ဝိုက်အတွက်မနေ့ဖြန်မနေ့ကျရင်ဒီမိုးလေဝသအချိန်လေးခက်မှန်းချက်မှာနေရာွက်ကြားမိုးထစ်ချုံရွာပါမယ်အနေဆုံးမူချိန်မှာ26ဒီဂရီစင်တီဂရိတ်89ဒီဂရီဖာရင်ဟိုင်းရှိနိုင်ပါတယ်။ရန်ကုန်မြို့နယ်နေတော်အတွက်မနေ့ပြန်မိုးတဲ့ကြံရသည်မိုးလေဝသအခြေအနေခက်မှန်းချက်မှာလဲနေရာကွက်ကြားမိုးထစ်ချုံရွာပါမယ်။အနေဆုံးမူချိန်မှာ24ဒီဂရီစင်တီဂရိတ်85ဒီဂရီဖာရင်ဟိုင်းရှိနိုင်ပါတယ်။မန္တလေးမြို့နယ်နေတော်အတွက်မနေ့ပြန်မိုးတဲ့ကြံရသည်မိုးလေဝသအခြေအနေခက်မှန်းချက်မှာလဲနေရာကွက်ကြားမိုးထစ်ချုံရွာပါမယ်။အနေဆုံးမူချိန်မှာ28ဒီဂရီစင်တီဂရိတ်82ဒီဂရီဖာရင်ဟိုင်းရှိနိုင်ပါတယ်။နောက်နေ့အတွက်ခမန်းချက်နေနေကတော့နောက်တော့မုတ်တုံလေးဟာမြန်မာနိုင်ငံမြောက်ပိုင်းဒေသများမှာဆုတ်ခွာနိုင်ပါတယ်။မိုးကြီးမြင့်တရေပေးချက်ဒီကနေ့မြန်မာစံတော်ချိန်2နာရီခွဲချိန်တိုင်ထွာချက်များအရအရှိဘက်မှလာတဲ့အပူပိုင်းမုန်တိုင်းတို့ဟာအနောက်ဘက်သို့ရွေ့လျှက VNN ကမ်းခြေကိုဖျက်ကျော်ပြီး၎င်းရဲ့အကျွမ်းကျန်တိတ်နိုင်များဖျက်ဆန်းလာနိုင်မှုကြောင့်၎င်းကပလီပင်လယ်ပြင်နဲ့ဘင်္ဂလားပင်လယ်အော်တောင်ပိုင်းတို့မှာမုတ်တုံလေအားကောင်းရာမှာအားလွန်ကောင်းလာနိုင်ခြင်းတို့ကြောင့်၎င်း19ရက်9လ2020မှာ22ရက်9လ2020ရက်နေ့အတွင်းနေပြီးတော့မကွေတိုင်းဒေသကြီးပဲခူးတိုင်းဒေသကြီးရန်ကုန်တိုင်းဒေသကြီးအေရဝတီတိုင်းဒေသကြီးတနင်္သာရီတိုင်းဒေသကြီးရှမ်းပြည်နယ်တောင်ပိုင်းရခိုင်ပြည်နယ်ကယားပြည်နယ်ကရင်ပြည်နယ်နဲ့မွန်ပြည်နယ်တို့မှာနေရာစိတ်စိတ်မှာနေရာနှံ့ပြားမိုးထစ်ချုံရွာပြီးဒေသအလိုက်မိုးကြီးခြင်းနဲ့နေရွက်ပြီးမူကြီးခြင်းများဖြစ်ပေါ်နိုင်ပါတယ်။ရင်းကလာတော့ပဲခူးတိုင်းဒေသကြီး၊ရန်ကုန်တိုင်းဒေသကြီး၊အေရီတိုင်းဒေသကြီး၊တနင်္သာရီတိုင်းဒေသကြီး၊ရှမ်းပြည်နယ်တောင်ပိုင်း၊ရခိုင်ပြည်နယ်၊ကယားပြည်နယ်၊ကရင်ပြည်နယ်နဲ့မွန်ပြည်နယ်တို့မှာ24နာရီအတွင်းမိုးရချိန်3လမှာ89မီလီမီတာနဲ့အထက်နေပြည်တော်နဲ့မကွေးတိုင်းဒေသကြီးတို့မှာ24နာရီအတွင်းမိုးရချိန်1.5လမှာ38မီလီမီတာနဲ့အထက်ရွာသွန်းနိုင်ပါတယ်။အခုတင်ပြခဲ့တာကတော့ဒီကနေ့ည9နာရီအချိန်တို့ပြင်တဲ့မိုးလေဝသသတင်းများပဲဖြစ်ပါတယ်။ကိုစိတ်နှပြအစမ်းမှချမ်းသာကြပါစေရှင်။